ရက်ခိုင်တက်တော် AA ကချင်လွတ်လပ်ရေးတပ်မတော် KIA အပါအဝင်ဒေသခံပူးပေါင်းတပ်ရုပ်ကမဘိမ်းမြို့ကိုအပီးတပ်သိမ်းပိုက်အလုံးစုံထိန်းချုပ်ထားပြီးဖြစ်ရက်ခိုင်တက်တော် AA ကချင်လွတ်လပ်ရေးတပ်မတော် KIA ပါဝင်ဒေသခံပူးပေါင်းတပ်ရုပ်ဟန်ချက်ညီထူစစ်စင်တိုက်ခိုက်ပြီးချမ်းမြောက်ဒေသမိုးမိတ်မြို့နယ်ထိဆက်အနီးမဘိမ်းမြို့ကိုအပီးတပ်သိမ်းပိုက်ကဇန်နဝါရီ22ရက်နေ့ကစလို့အလုံးစုံထိန်းချုပ်ထားပြီးဖြစ်ကြောင်းညီနောင်မဟာမိတ်၃ဖွဲ့ကဇန်နဝါရီ22ရက်နေ့မှာထုတ်ပြန်ပါရေးညီနောင်၃ဖွဲ့၏အဆိုပါထုတ်ပြန်ချက်အတွင်းရက်ခိုင်တပ်တော် AA နတ်ကချင်လွတ်လပ်ရေးတပ်မတော် KIA အပါအဝင်ဒေသခံပူးပေါင်းတပ်များ၏ဟန်ချက်ညီထိုးစစ်စင်တိုက်ခိုက်မှုမျိုးကိုချမ်းမြောက်ဟိမိုးမိတ်မြို့နယ်ထိဆက်နေသည့်မဘိမ်းမြို့တွင်ဖော်ဆောင်နိုင်ကကြောင်းမဘိမ်းမြို့စစ်ကောင်စီတပ်စခန်းများအားမိမိတို့စုပေါင်းအဖွဲ့မှအပိသက်သိမ်းပိုက်ရယူနိုင်ခဲ့ပြီးမဘိမ်းမြို့အားဇန်နဝါရီလ22ရက်နေ့မှစတင်၍မိမိတို့မှအလုံးစုံထိန်းချုပ်ထားနိုင်ပြီဖြစ်ကြောင်းထည့်သွင်းဖော်ပြထားပါ၍အလားတူရက်ခိုင်တပ်တော် AA ကချင်လွတ်လပ်ရေးတပ်မတော် KIA အပါအဝင်ဒေသခံကာကွယ်ရေးတပ်ရုပ်ပူးတွဲကစကိုင်းတိုင်းထီးကျိုင်းမြို့ကိုလည်းဟန်ချက်ညီထိုးစစ်စင်တိုက်ခိုက်လျက်ဟီရီလိုညီနောင်သုံးဖော်ကဆိုပါရေးညီနောင်မဟာမိတ်သုံးဦးဖွဲ့ဤ2029စစ်စင်ဤကြီး88ရက်မြောက်နေ့မှာကျမ်းမြောက်ဒေတာအတွင်မိမိတို့ဘက်ကထိုးစစ်စင်ခြင်းတစုံတရာမဟီကေလေးစစ်ကောင်စီစွာလီချောင်းတိုက်ခိုက်မှုတီအပြင်မြေပြင်ကလည်းအလစ်ငိုက်ထိုးစစ်တီကိုပါပြုလုပ်နေကြောင်းစစ်ကောင်စီအနေနဲ့ဟိုင်ငင်သဘောတူညီမှုတီကိုကျုပ်ပြက်စီလိုရေးရည်ရွယ်ချက်နဲ့တမင်တကာရန်စနီကြောင်းမိမိတို့ဖက်ကတိခန့်နီလိုရာတိုက်ပွဲတိကျပြက်မလာခြင်းဖြစ်ကြောင်းညီနောင်မဟာမိတ်၃ဖွဲ့ကဇန်နဝါရီ22ထုတ်ပြန်ချက်မှာဖော်ပြထားပါယေ